ကမ္ဘာတဝန်းဖြစ်ပျက်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်ပရိသတ်တွေတည်ရှိစေဖို့တပတ်အတွင်းနိုင်ငံတကာရေးရာစီစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်နိုင်ငံတကာရေးရာမှာတော့ဇူလိုင်လ22ရက်နေ့ကနေဇူလိုင်လ27ရက်နေ့ထိတပတ်တာအတွင်းအဖြစ်အပျက်အချို့ကိုကောင်းလို့ဖော်ပြသွားမှာပါဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာဖြစ်ပါတယ် ကမ္ဘာကြီးပူနွေးလာနေတဲ့ဆိုတဲ့ခေတ်ကမရှိတော့ဘဲတက္ကပါလုံးစူပွက်နေအောင်အပူချိန်မြင့်မားတဲ့ခေတ်ကိုရောက်နေပြီလို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကဆိုလိုက်ပါတယ်။ဒါကိုဇူလိုင်လ24ရက်နေ့ကပြုတ်လုပ်တဲ့နယူးယောက်ကကုလသမဂ္ဂဌာနချုပ်မှာသတင်းထုတ်တွေကိုပြောကြားလိုက်တာပါ။ကမ္ဘာမိုးလေဝသအဖွဲ့ရဲ့ထုတ်ပြန်ချက်အရအခုဇူလိုင်လကမှတ်တမ်းတင်ပူး
ကမ္ဘာကြီးတစ်ခုလုံးဘေးအန္တရာယ်ဖြစ်နေပြီလို့သူကသတိပေးလိုက်ပါတယ်။အယ်ဂျီးရီးယားနိုင်ငံမှာအပူချိန်မြင့်တက်လို့အနည်းဆုံးလူ34ဦးသေဆုံးခဲ့ပြီးဂရိနိုင်ငံမှာတော့တောမီလောင်လို့လူ2000ကျော်နေရက်စွတ်ခွာထွက်ပြေးနေကြရပါတယ်။အာဖရိကနိုင်ငံတွေထဲကလိုအပ်တဲ့နိုင်ငံ6နိုင်ငံကိုရုရှားကကောက်ပဲသီးနှံတွေရောင်းပေးတာအလကားပေးတာတွေလုပ်ပေးမယ်လို့ရုရှားသမ္မတပူတင်ကအာဖရိကခေါင်းဆောင်တွေကိုပြောကြားလိုက်ပါတယ်။ယူကရိန်းကနေတင်ပို့မှုကိုရုရှားကလက်မခံထားတဲ့အတွက်လူသားချင်းစာနာမှုအကူအညီတွေကိုအာဖရိကနိုင်ငံတွေစီဆက်လက်ပတ်ပိုးပေးသွားမယ်လို့ပူတင်ကဆိုလိုက်တာပါ။ယူကရိန်းကနေကောက်ပဲသီးနှံတွေကိုပင်လယ်နဲ့ကူဖြတ်ပြီးပို့ဖို့သဘောတူညီချက်ကိုရုရှားဘက်ကငြင်းဆိုထားပါတယ်။ပင်လယ်နယ်ထဲဖြတ်တန်းတဲ့ဘက်သင်းဘောကိုမဆိုယူကရိန်းအတွက်လက်နက်တင်ပို့နိုင်တယ်လို့သတ်မှတ်ပြီးတိုက်ခိုက်မှာဖြစ်တယ်လို့ရုရှားအစိုးရကကြေညာခဲ့တာပါ။ကမ္ဘာအစင်းရဲဆုံးနိုင်ငံတွေကြုံတွေ့နေရတဲ့စားနပ်ရိက္ခာပြဿနာတွေကိုဖြေရှင်းပေးမယ်လို့ရုရှားသမ္မတရဲ့ပြောကြားချက်ကိုအမေရိကန်သမ္မတအိမ်ဖြူတော်ကမလုံလောက်ဘူးလို့ဆိုထားပါတယ်။အာဖရိကတိုက်အနောက်ပိုင်းနိုင်ဂျာနိုင်ငံမှာစစ်တပ်ကနေသမ္မတမိုဟာမက်ဘာဆွန်ကိုဖြုတ်ချပြီးအာနာသိမ်းလိုက်တယ်လို့ဇူလိုင်လ26ရက်နေ့ကကြေညာလိုက်ပါတယ်စစ်သားတပ်ဖွဲ့ကနေတမရဘာဆွန်ကိုဖြုတ်ချလိုက်ပြီးအဖွဲ့စည်းအားလုံးကိုရတ်တက်ကနေဆက်အားလုံးကိုပိတ်လိုက်ပြီးလို့ရုပ်မြင်သံကြားဘော်ကနေကြေညာခဲ့တာပါကုလသမဂ္ဂနဲ့အမေရိကန်တို့ကတမရကိုချက်ချင်းပြန်လွှတ်ပေးဖို့တောင်းဆိုထားပါတယ်အမေရိကန်အနေနဲ့ဒီမိုကရေစီနှီးကြရွေးချယ်တင်မြှောက်ခံထားရတဲ့တမရဘာဆွန်ကိုအပြည့်ဝထောက်ခံတယ်လို့ဆိုထားပါတယ်ကုလသမဂ္ဂကလည်းနိုင်ဂျာနိုင်ငံကဒီမိုကရေစီနီးလမ်းကျအာဏာရထားတဲ့အစိုးရပြည်သူတွေနဲ့အတူရပ်တည်ကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။အနောက်အာဖရိကစီးပွားရေးအတိုင်းအဝိုင်းများကလည်းအာဏာသိမ်းမှုကိုအပြစ်တင်ထားပါတယ်။ဖိလစ်ပိုင်နိုင်ငံမှာအင်အားပြင်းဒေါ်ဆူရီမုန်တိုင်းကြောင့်အနည်းဆုံးလူ39ဦးသေဆုံးခဲ့ပါတယ်။မြို့တော်မနီလာမြို့နားမှာလေပြင်းကြောင့်ကရုသင်္ဘောတစ်စီးတိမ်းမောက်ခဲ့လို့26ဦးတည်းမနဲ့တည်ဆုံးခဲ့တာပါကတုတ်တင်းမောပေါ်မှာဘယ်နှစ်ယောက်ပါသွားသလဲဆိုတာတော့အတိအကျမသိရှိရပေမဲ့လူ40ကျော်သာဆက်တာကို60ကျော်လောက်ပါသွားတယ်လို့ကံယူတန်းဆောက်တပ်ဖွဲ့ကဆိုထားပါတယ်လေပြင်းတိုက်ခတ်တဲ့အတွက်ခရီးသည်တွေထိတ်လန့်ပြီးတင်းမောတစ်ဖက်ချမ်းမှာသွားစုနေရာကနေကတုတ်တင်းမောမှောက်ခဲ့တာလို့အာဏာပိုင်တွေကထုတ်ပြန်ထားပါတယ်တနာယီ108မိုင်နှုန်းနဲ့တိုက်ခတ်ခဲ့တဲ့အင်အားပြင်းမှုန်တိုင်းကြောင့်အင်ကောင်မိုးတွေလန်ထွက်ခဲ့တယ်လို့မိုးသည်ထန်စွာရွာသွန်းခဲ့လို့မြေနေပိုင်းဒေသတွေမှာရေကြီးမှုမြေပြိုမှုတွေဖြစ်ခဲ့တယ်လို့ဖိလစ်ပိုင်တာဝန်ရှိသူတွေကပြောကြားထားပါတယ်အီကွေဒိုနိုင်ငံကအကျဉ်းထောင်တစ်ခုမှာဇူလိုင်လ22ရက်ကနေစတင်ဖြစ်ပွားခဲ့တဲ့စူပူမှုကြောင့်အကျဉ်းသား32ဦးအထိတည်ဆုံးခဲ့ရပါတယ်နောက်တော့အစိုးရကနိုင်ငံတစ်ခုလုံးကထောင်တွေကိုရက်60အရေးပေါ်အခြေအနေကြီးညာလိုက်ရပါတယ်ထောင်ထဲမှာရာဇွက်ဂိုင်းတွေတစ်ခုနဲ့တစ်ခုတိုက်ခိုက်ခဲ့ကြတာပါစစ်သားထောင်နဲ့ချီဂွာယာကီးမြို့ကထောင်ကိုဝင်ရောက်စီးနှင်းပြီးအခြေအနေကိုထိန်းချုပ်ခဲ့ရပါတယ်ထောင်အခန်းတွေကိုဝင်ရောက်ရှာဖွေချိန်မှာတော့တနတ်နဲ့ဖောက်ခွဲရေးပစ္စည်းတွေကိုလည်းတွေ့ရှိခဲ့ပါတယ်ဇူလိုင်လ23ရက်နေ့ကကျင်းပတဲ့ကမ္ဘောဒီးယားနိုင်ငံတစ်ဖက်သက်ဆန်တဲ့ရွေးကောက်ပွဲမှာ240နီးပါးအာဏာချုပ်ကင်ထားတဲ့ဟွန်ဆန်ပါတီကအပြတ်အသတ်အနိုင်ရရှိခဲ့တယ်လို့ကြေညာလိုက်ပါတယ်။အတိုက်ခံပါတီရဲ့ခေါင်းဆောင်ကိုဖမ်းဆီးထောင်ချပြီးရွေးကောက်ပွဲကနေဖယ်ရှားခဲ့ပြီးမှဒီရွေးကောက်ပွဲကိုကျင်းပခဲ့တာပါ။ဟွန်ဆန်ရဲ့ကမ္ဘောဒီးယားပြည်သူ့ပါတီ CPP ကအခြားပါတီငယ်ပေါင်း18ပါတီနဲ့ဝင်ပြိုင်ခဲ့ပါတယ်။
ဒီပါတီငယ်တွေက2018ရွေးကောက်ပွဲတုန်းကလည်းအနိုင်မရရှိခဲ့ဘူးပါဘူးရွေးကောက်ပွဲကော်မရှင်အရကတော့မဲပေးသူ84ရာခိုင်နှုန်းရှိခဲ့ပြီးလူဦးရေ 8.1 သန်းမဲလာပေးခဲ့တယ်လို့ထုတ်ပြန်ခဲ့တာပါဟွန်ဆန်ကတော့တားဖြစ်သူဟွန်နက်ကိုဝန်ကြီးချုပ်အာနာလွှဲပေးမယ်လို့ကြေညာခဲ့ပါတယ်ထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်ဟာဩဂုတ်လ10ရက်နေ့မှာနိုင်ငံတွင်းကိုပြန်လာတော့မှာဖြစ်တယ်လို့သမီးဖြစ်သူကကြေညာခဲ့ပါတယ်။တက်ဆင်ပြန်ရောက်ရှိလာတာနဲ့အချင်းထောင်ကိုတိုက်ရိုက်သွားမသွားကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။တက်ဆင်ကမတရားစွဲဆိုခံထားရတဲ့အကြစ်ပြက်ချစားရေးစွဲချက်တွေကိုရှောင်လွှဲနိုင်ဖို့ပြေပမှာရှောင်နေခဲ့တာပါ။သူဟာထိုင်းဝန်ကြီးချုပ်ဖြစ်နေတဲ့2006ခုနှစ်ကစစ်တပ်ကနေအာဏာသိမ်းခဲ့လို့ဖြုတ်ချခံခဲ့ရတာဖြစ်ပါတယ်။တာလီဘန်တွေကအမျိုးသမီးအလှပြင်ဆိုင်တွေပိတ်ဖို့ထုတ်ပြန်ထားတဲ့ရဲမရောက်မီဇူလိုင်လ24ရက်နေ့ကအာဖဂန်အမျိုးသမီးတွေဆိုင်ပေါင်း1000ကျော်ကိုပိတ်သိမ်းနေခဲ့ကြပါတယ်။အာဖဂန်နစ္စတန်နိုင်ငံမှာအမျိုးသမီးအလှပြင်ဆိုင်တွေကိုတလာတဲ့ပိတ်သိမ်းဖို့တာလီဘန်တွေကအမိန့်ထုတ်ပြန်ထားခဲ့တာပါ။ဒီလိုအမိန့်ကြောင့်အလှပဆိုင်ရာလုပ်ငန်းလုပ်ကင်နေတဲ့ဆိုင်ပေါင်း12000ကျော်ပိတ်လိုက်ရပါတယ်။နောက်အမျိုးသမီး6000ကျော်လောက်အလုပ်အကိုင်းအခွေအရေးဆုံးရှုံးခဲ့ရပါတယ်။တာလီဘန်တွေကအာဖဂန်အမျိုးသမီးတွေပညာသင်ခွင့်ပိတ်အလုပ်လုပ်ခွင့်ပိတ်နေတဲ့အချိန်မှာယခုထုတ်ပြန်ချက်ကအမျိုးသမီးတွေအတွက်ပုံမဆိုးဝါးစေခဲ့ပါတယ်ဂရိနိုင်ငံတောင်ပိုင်းမှာလောင်ကျွမ်းနေတဲ့တောမီးတွေကိုငြိမ်းသက်နိုင်မှုကြိုးစားနေတဲ့လေတပ်ကမီးသတ်လေယာဉ်တစ်စင်းဇူလိုင်လ25ရက်နေ့ကပြတ်ကျခဲ့ပါတယ်လေရင်ကအေဗီယာကျွန်းမှာပြတ်ကျခဲ့တာဖြစ်ပြီးအနိုင်ပြန်တန်းနေစဉ်ကြောက်တဲ့ကိုထိုးကျသွားပြီးမကြခင်မှာပဲမီးလုံးကြီးတစ်ခုတက်လာတာပါလေရင်ကပြတ်ကျရင်ခုန်ထွက်နိုင်တဲ့ထွက်ပေါက်စနစ်မရှိခဲ့ပါဘူးပြတ်ကျမှုကြောင့်လေရင်မှုနှစ်ဦးတေဆုံးခဲ့တယ်လို့တော်မီကြောင့်ပျောက်ဆုံးနေတဲ့သူတဦးလည်းတေဆုံးခဲ့ပါတယ်ဂရိမှာအပူလိုင်းဖြတ်တန်းနေလို့အပူချိန်က40ဒီဂရီစင်တီဂရိတ်အထက်ကိုရောက်နေပါတယ်အပူဒဏ်ကြားမှာတောမီကရက်ပေါင်းများစွာလောင်ကျွမ်းနေလို့လူတောင်းချီဘေးလွတ်ရာပြောင်းရွှေ့နေကြရပါတယ်။ဩစတြေးလျနဲ့နယူးဇီလန်နိုင်ငံတွေမှာကျင်းပနေတဲ့2023အမျိုးသမီးကမ္ဘာဖလားဘောလုံးပြိုင်ပွဲမှာအင်ရှင်နယူးဇီလန်အသင်းကိုဖိလစ်ပိုင်အသင်းကတကူးကူးမရှိနဲ့အနိုင်ရလိုက်ပါတယ်။ဖိလစ်ပိုင်အသင်းကိုအားပေးသူတွေကတော့အားအသင့်စရာအောင်မြင်မှုအနေနဲ့အောင်ပွဲခံခဲ့ကြပါတယ်။ကမ္ဘာဖလားကိုတချိန်ဘိုးဆွဲခဲ့မှုတဲ့ဂျပန်အသင်းကဇမ်ဘီယာအသင်းကို5ဂိုးပြတ်နဲ့အနိုင်ရရှိထားပါတယ်။တောင်ကိုရီးယားအသင်းကတော့ကိုလံဘီယာအသင်းကို2ဂိုးဂိုးမရှိနဲ့ရှုံးနိမ့်ခဲ့ပါတယ်။ပရိသတ်ပေါင်းတို့စိတ်ရောကိုယ်ပါကျန်းမာချမ်းသာကြပါစေကြောင်းနဲ့ကဘေးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဒဝေဝက်ဝိုင်းတော်သားတွေကစုမုံကောင်းတောင်းအပ်ပါတယ်။နောက်အပတ်မှာလည်းနိုင်ငံတကာရေးရအစီအစဉ်ကိုစောင့်မျှော်အားပေးကြပါအောင်ခင်ဗျာ။